ကျောင်းကလိုအပ်ချက်တွေမြေတာမရှိလို့ပေါ့ပုံမပြလားပုံမှန်လျှောက်ပြရမယ်အဲဒီလိုသွားစီရနောက်နောက်ပိုင်းကျမှာအဖြေကိုသိရပါလိမ့်မယ်ရေကြိုင်းချိုးရင်လည်းကိုရင်ဖျားတယ်လေတိုင်းခံရင်လည်းဖျားတယ်ကြရတယ်စပ်ပြီးတော့အသက်ရှိရှိနဲ့ဒါသနာပြုနိုင်ဖို့အတွက် ချမ်းမာရေကိုခူးဆိုင်ပါတယ်ဟိုခင်မနာခင်မသိခင်လေးမှာကုသိုလ်ကောင်းမှုလေးတွေချိုးတင်ပြင်ဆင်ထားဖို့မလိုဘူးလားဆေးစွန်လည်းကိုငယ်ရတော့နေကြစီဒါမှမဟုတ်ချိုးတဲ့စီလေးဒါတွေပဲတောက်ရှင်ဟိုခါတဲ့အားလို့ဘာလို့တောက်ရမလဲစီးတွေကချိုးရမလို့မလို့ရင်ကြောက်တယ် ကောင်းပါကျမ်းမာရေးရတော့အခုမြန်မာပြည်မှာ70လောက်ပေါ့ဆေးအယိုးကြီးထွားလို့ဆေးပေါ့တစ်နေ့တစ်လုံး9နေ့ချိုးရမယ်အဲ့လိုဆိုတော့ဖေတို့ဟိုလိုင်းမမတွေ့ဘူးတာရှိတယ်ဗါလေအဲ့ဒီလိုမျိုးတစ်နေ့တစ်လုံးထိုးလိုက်လို့ရှိရင်ပုံမှန်အရွယ်စားပေါ့9ပဲ ငါပဲကိုဖြစ်လာမယ်ပေါ့ဒါပေမဲ့လည်းပဲတွေးကြည့်တာကအဲ့ဒီလိုထိုးလိုက်လို့ရှိရင်လူမျိုးပုံမှန်အတိုင်းကြမ်းမာရေးတဲ့မကောင်းမင်းနဲ့လမ်းနေပါမှာရှောက်နိုင်မင်းနဲ့အဲ့ဒီလိုကြမ်းမာရေးပို့ဆိုးသွားမှာမို့လို့စီးတွေကိုအဲ့ဒီစေဖြတ်ပြီးတော့အငောက်မှာသွားဆက်ဆဲပါသွားဆက်ဆဲလိုက်တော့ဇာဝင်ကအခုမျိုးလုံးနေနားတွေအကုန်ဆက်ဆဲပေးပါလေ ကျန်တဲ့ခန္ဓာကိုယ်ကခန္ဓာကိုယ်ကိုစစ်စစ်ကြည့်လိုက်တဲ့အခါမှာနားနဲ့သားအပြင်ရှိတဲ့အတွက်ဆရာကလိုအပ်ချက်တွေမြေတာမရှိလို့ပေါ့ပုံမှန်ပြလားပုံမှန်လျှောက်ပြရမယ်မြေတာမရှိတဲ့အတွက်အဲ့ဒီလိုသွားစီရနောက်နောက်ပိုင်းကျမှအဖြေကိုသိရပါလိမ့်မယ်လားနေရာတော့တက်နံကြလောက်လျှောက်ပြပါလေဖေတို့မေရောကလည်း မချိပဲဘူးတခါကလေးလမ်းနေပါလေဆင်းရောက်ခိုင်းနေသူ့ဘက်ကိုရှောက်မိကြလေးရှိအောင်လို့ရှောက်ခိုင်းပါလေအရင်မောမဲအရာနေရာဒီရှောက်ရမယ်ဆိုတော့ချိပေးတာပေါ့မချိပဲဘူးဗါလေအရင်မမောဘူးကိုလည်းတက်နိုင်နေဆိုတော့ဆင်းရှောက်ခိုင်းပါလေဆိုရင်ကြတော့မရှိပါဘူးဖြားတာတော့ခဏခဏဖြားတယ်ဒါပေမဲ့ကိုရင်ငယ်ငယ်ကလေးအတော့နေကြဆင်းဟိုရုပ်ရှင်ဆိုတာရှိ အဲ့ဒီတော့ပြီးတော့ချွေးလေးထုတ်လိုက်တာနဲ့ကောင်းတော့ပါဆိုအချောင်းချောင်းဆိုတာတော့နာရှိတာတော့ဒါတွေတိုက်မရှိဘူးဒီကကိုပူတာလေးပဲရှိတယ်အဲ့ဒါကြောင့်မအဲ့ဆေးလေးတောက်လိုက်တာနဲ့ချွေးလေးထုတ်ပြီးတော့ပြန်ကောင်းတော့ပါခဏကလာကိုအရင်အေးတွေမခံဘူးပေါ့နော်ရေကိုအကြာကြီးမထိုးဘူးပေါ့ရေကြိုင်းချိုးရင်လည်းကိုရင်ဖျားတယ် ဒီတိုင်းခံနေဖျားတယ်ကျန်တဲ့စပ်ပြီးတော့အသက်ရှိရှိနဲ့ဒါသနာပြုနိုင်ဖို့အတွက်ကျမ်းမာရေးကိုခူးဆိုင်ပါတယ်ကဲကုသိုလ်ပြေဖို့ကမလွယ်ဘူးလားဟုတ်ပါဘူးဗျာဟိုကိုရဖျားလာလို့ရှိရင်အစီပဲစေစွန်တဲ့ကိုငယ်ရတော့နေကြစီ ကံမထိုးတဲ့စီလေးဒါတွေပဲတောက်ရှင်ဟိုခါတဲ့အားလို့ဘာလို့တောက်ရမလဲစေးတွေကထိုးရမလို့မလို့ရင်ကြောက်တယ်။ရတာလေကိုငငယ်တောက်နေကြစီလေးပဲတောက်ပါလေ။အားကြစီလေးတောက်လို့မရဘူးသူတို့။ငနေလေးပဲခါတဲ့စီလေးကြိတ်မိပြီးတော့တောက်ရပါလေ။ဒါကလေးကြမ်းလေးစေးကြောက်တဲ့အတွက်အန်ထွက်သွားတာလေ။အားလည်းကြမ်းမကြီးကိုခရီးဆောက်ရပါလေ။ ခေတ္တရလေးနဂါးကလေးကြအလုံးလိုက်မြို့ကအလုံးလိုက်လူချရတာရှိတယ်အလုံးလိုက်လူချရတာလေစိတ်ကြောက်ပြီးရလေရောင်းနှမ်းမှာတက်ပြီးတော့ပြန်ထွက်သွားတာရှိတယ်ဟိုစေးလုံးတေးတေးလေးတွေဆိုရင်တော့အားမဖြစ်ဘူးဒီတိုင်းလူချရကြဘူးအကြီးကြီးဆိုတော့မတတ်ဘူးဟိုကျိတ်ပြီးတော့အရင်ဖြစ်အောင်လို့တိုက်တာ
家人嘛，我是妹妹，然后姐妹比较亲的，这样比较差。哦，你那里个呀不？你那路啊都哪里玩的？啥的？他们家那家都哦，人偏比较笨咯。哦，有有哎你嘛，啥人啥人的？那家那嘛，哪有啊？见多了，阿达你拉那拉那一头，嘛差不多着呢。嘛啊，俺那里家俺，伢子呢？俺们家嘛，奶奶里变出来了嘛，伢子拉那头来着嘛，变出来。哎呀，啥子嘛？哦，走啊，龙王啥的，哎，啥子走啥啥的，好几回走啊。嗯，走不了，没呀，我说那这边还大着，还有啥玩意？这个现在是六百米大柱的木路，啊喽，咱们唱到六月三那，六月八的，咱们就买。